ကျွန်တော်ကအင်းရောက်ပို့ပေးမယ်လို့ပြောထားတဲ့အတွက်အခုနောက်တော့ပေးသားကိုနောက်ထပ်ပြန်တောင်းပန်ရတာဘာကြောအဲ့အလှော်ကြီးကြရင်ကျွန်တော်မထမ်းနိုင်လို့ပါလို့ဆံပဲရောင်းပါတယ်ဒါပေမဲ့တန်တိုင်တလောက်လေးဟိုတလောကအဲ့ခုနောက်လို့ပေါ့ဟိုဝယ်တဲ့လူက3လွာဆိုတော့ကျွန်တော်ဘေးနားမှာရှိတဲ့လုံကြုံရေးတို့စိုက်ကားသမားတို့အခုကြီးတောင်းတော့ကျွန်တော်ပို့ရတာဟိုကိုကလည်းဟိုဆံရောင်းရဖို့အရေးကြီးတယ်လေဒါပေမဲ့မထမ်းတော့မထမ်းနိုင်ဘူးပေါ့ဟုတ်ကဲ့ဒါတော့ကျွန်တော်တို့ဒီကိုဗစ်ကာလမှာစီးပွားရေးအရာပေါ့မိသားစုစာဝင်တွေအတွက်ဆန်ရောင်းနေတာပါအဲအတွေ့အကြုံကတော့ကိုမကျွမ်းကျင်တဲ့အလုပ်တစ်ခုပေါ့လေဒါပေမဲ့စီးပွားရေးကတော့လုပ်ရတာပေါ့ဆန်ကြောင်းနားလည်အောင်စူးစမ်းရင်းနဲ့ပဲအဲဆန်ရောင်းနေရတာပေါ့တော့တခါကြတော့လဲဘယ်လိုခေါ်မလဲဆိုတော့ကျွန်တော်ခြေတဲ့ပေးသက်တွေကဝယ်တယ်ဗျဝယ်တဲ့ခါကျတော့နှစ်လွာတို့သုံးလွာတို့ကျွန်တော်ကအင်းရောက်ပို့ပေးမယ်လို့ပြောထားတဲ့အတွက်အခုနောက်တော့ပေးသက်ကိုနောက်ထပ်ပြန်တောင်းပန်ရတာဘာကြောအဲ့အလှော်ကြီးကြရင်ကျွန်တော်မထမ်းနိုင်လို့ပါလို့ဆန်ပဲရောင်းပါတယ်ဒါပေမဲ့တန်တိုင်တလောက်လေးဟိုတလောကအဲဒီကုနာလိုပေါ့ဟိုဝယ်တဲ့လူက3လွာဆိုတော့ကျွန်တော်ဘေးနားမှာရှိတဲ့လုံကြုံရေးတို့စိုက်ကားသမားတို့အခုကြီးတောင်းတော့ကျွန်တော်ပို့ရတာဟိုကိုကလည်းဟိုဆန်ရောင်းရဖို့အရေးကြီးတယ်လေဒါပေမဲ့မထမ်းတော့မထမ်းနိုင်ဘူးပေါ့အဲဟိုတတ်နိုင်တဲ့ဘက်ကနေပြီးတော့ဒီဥစားလေးနဲ့အသက်မွေးဝမ်းကြောင်းပြူတာပေါ့ရက်တည်ကြည့်တာပေါ့အမောအဲ့ဒါကဗျာဒီကျွန်တော်တို့ဒီကိုဗစ်ကာလမှာအမှုပြန်သမားတွေဈေးရောင်းကြတာတော့အကုန်လုံးဈေးရောင်းကြတာပေါ့လေဒါကိုဗစ်ကကျွန်တော်တို့အမှုပြန်သမားတွေကိုလက်ဆင့်ပေးလိုက်တဲ့သဘောပါပဲဘာလဲဆိုတော့နီမျိုးစုံလုတ်တက်ကင်တက်သွားအောင်အဲမင်းတို့အဲဈေးရောင်းတက်အောင်ဆိုတဲ့ပုံစံမျိုးနဲ့သင်ပေးလိုက်တဲ့သဘောမျိုးပေါ့နော်ဒါတော့ဘဝရဲ့အခြေအနေပေးမှုပေါ့ရက်တည်မှုပေါ်မှာပဲကျွန်တော်တို့သွားရမှာလေအဲ့တော့ဟိုတခုချီတာတော့ပိတ်သက်ကြီးကကျွန်တော်ဆန်ရောင်းနေလို့နောက်ကားမရိုက်တော့လို့ထင်နေပါဆိုလို့ကျွန်တော်ရဲ့မေဂျာအဓိကဖြစ်တဲ့ရုပ်ရှင်လုပ်ငန်းပေါ့နော်အမှုပြန်လုပ်ငန်းအငြိကတာပဲဖြစ်ဖြစ်အမှုပြန်လုပ်ငန်းလည်းလုပ်မှာပါဆန်ဝင်လည်းတစ်ဖက်တစ်လမ်းနေပြီးတော့ရောင်းသွားမှာပါလို့အဲဆန်ရောင်းတာဆိုတော့ဆန်ရဲ့အတွေ့အကြုံမှာအဓိကပဲလေတော်သူတို့ဖုံးဆက်ပြီးလှမ်းပြီးတဘာဆန်နေရှိလဲဆိုအမှစတိုင်ပြတ်တာပဲဘာဆန်ကနေဘလို့စပြောမှမသိဘူးဥပမာတို့ကရွှေဘူပေါ်ဆန်ရှိတယ်ပသိမ်ပေါ်ဆန်ရှိတယ်မြောင်းပတ်ပေါ်ဆန်ရှိတယ်ပေါ်ဆန်မှာအမျိုးအစားတွေအများကြီးပဲနောက်တော့ဇီယာအဲနောက်တော့ရက်90အဲ့လိုအခေါ်ဝါတွေအများကြီးကိုတစ်ဖက်လူကမေးတဲ့ခါမှာပြန်ရှင်းပြတတ်ဖို့ကမရှင်းပြတော့ဘာလို့ဆိုစာအုပ်တုံးနဲ့ငငယ်တုံးကလို့ကျောင်းမှာတော့စားသင်းတယ်လို့ပဲစာအုပ်တုံးချတာဘလာစာအုပ်ကိုပြန်ပြန်ပြီးကြည့်ပြီးပြန်ပြန်ပြောပြတာအဲအဲ့ဒီအတွေ့အကြုံတွေကတော့လဲတော့မလဲဘူးကြာတကယ်တမ်းလုပ်ကြည့်တော့လဲဆန်ဆိုတဲ့ကိစ္စကလဲလွယ်တဲ့ကိစ္စလို့မဟုတ်ပါဘူးဟုတ်ကဲ့ဗျာမဟုတ်ဒီလိုပါပဲအနုပညာရှင်ရောသူပေးတတ်ကောဒီလိုပဲမျှပြီးအားပေးကြပါလေအားပေးကြပါလေအားပေးလို့လဲကျွန်တော်ခုနလိုဟိုရှေ့လျှောက်ဒီရပိုင်းအထိတော့ရက်တီလို့ရနေပါအဲတော့တော်ပို့တဲ့ခါကျတော့ပေးတတ်ကဟိုဆန်လာပို့တဲ့တော့သူကဟိုဒီမောဓာတ်ပုံတွေရကြတာဖုန်းနဲ့သူတို့မိသားစုကပြောတာပေါ့နော်မမတော့ကအမချွေးတွေပြန်တဲရပြီးွာတာနဲ့လေအဲအရင်ဒီကလည်းခုနကလောကိုပိုင်အရင်ဒီကအဲ့လောက်ကြီးမတတ်နိုင်ဘူးမတတ်နိုင်တဲ့ခါကျတော့ကိုကလက်လီလက်ကဟိုအမတော်တဲ့အမစီကနေယူပြီးတော့တဆင့်ယူရောက်တာပေါ့နော်ဟိုတိတ်ကိုတထောင်ပြတ်နဲ့ထောင်ပြတ်ဒီလိုလေးနေပေါ့အဲအခုဟိုပြည်လိုက်ရောင်းဖို့အတွက်ကတော့ဆန်းချင်းမချင်းနေပြန်လေးလာအောင်မချင်းတိုင်းကိုတက်ကြမှာလည်းမဟုတ်ဘူးနောက်ပြီးတော့ညော့သွားရင်လည်းမချင်းတလူတစ်ဖက်လူနစ်နာသွားရင်လည်းကိုတော့မကောင်းဘူးလေအဲဆန်းချင်းမချင်းဒီတစ်ခါပြန်လေးလာအောင်ဟောပြောချင်တဲ့ဥစားလေးကကျွန်တော်အားပေးနေတဲ့ပေးသက်ကြီးအားလုံးကိုကျွန်တော်ပြောချင်တာကကျွန်တော်အမှုပညာကိုလည်းအားပေးပါကျွန်တော်ဆန်းကိုလည်းအားပေးပါလို့အဲဒီခုနလိုပေါ့အနုပညာအလုပ်လုပ်ပြီးတော့ဆန်ဘက်ကိုကူတောင်းမလားမဟုတ်ပါဘူးဆန်ရလဲခုနလိုစီးပွားရေးလောလောဆယ်အခြေအနေရကျွန်တော်ရဲ့အဓိကမေဂျာဖြစ်တဲ့ကျွန်တော်ထမင်းရဲ့အရင်ဆုံးကျွေးခဲ့တဲ့အနုပညာတော့ကျွန်တော်မစွန့်လို့ပါဘူးအနုပညာလည်းလုပ်မယ်တစ်ဖက်တန်းလာလည်းကျွန်တော်ဆန်ရောက်ပါပါအဲ့တော့အားပေးပါလို့